academy feeling ก็တော့ทุรีทุรุก็ไม่ใช่ป่าวรู้ป่ะนิดใต้หน่อยมั้ยโหป่ะซียามะดูริโอตั้วไปแล้วอัพไปมั้ยเออตะดิงก็ตึกดอทุรีทุรุก็ไม่จ๋าไม่จ๋าสว่าตะมิละโลคี้ตั้วอะไรก็ก็หักก็เลุ่มยาเนี่ยสว่าเลยอีกอ่ะโหอกางซุขึ้นแต่ตัวนี้ยาจ๋าแล้วသောမချစ်ချင်းမှာတထားဆိုတဲ့ဒီအိမ်အောင်ရေးနှိပ်ဆက်ခံရတဲ့အမျိုးသမီးဖြစ်လို့ရှိရင်အဲ့ဒီအဲဒီတထားဆိုတဲ့မိန်းကလေးတယောက်ဖြစ်ချင်တဲ့စိတ်ရုပ်ရှင်ကိုင်းမလို့ဇလန်းတွဲမလို့ဆိုပြီးတော့တိတ်ပြီးတော့ခွဲခြားပြီးတော့လောက်တာရဲ့တော့ခွဲခြားပြီးတော့ဖြစ်ချင်နိုင်လို့ရှိတယ်။ဟာ။ဟို။တထားမမကိုရဲ့။ကိုယ်စကားနဲ့ရင်းပြောတော့ကိုယ်ပြောတာလေ။တထားမမ။ဒေလိုဘရတ်စတာမဖြစ်တည်ဘူးလား။ပရိသတ်ရဲ့ရင်ထဲကိုဘယ်ဟာပိုရောက်လဲဆိုတာကိုယ့်ရဲ့စူးစမ်းမှုပေါ်မှာလည်းမူတည်တာပေါ့เนาะအဲ့အတွက်အဲကိုကတော့ဒီတယောက်ဆောင်ယူသွတ်တဲ့လူဖြစ်တဲ့အတွက်ကာရက်တာဘောင်းစုံကိုအဲလှုပ်ချင်တယ်ဟဲ့မပါဘူးတမီးကတော့လေမပါတည်ပါဘူးတမီးတို့ကလည်းဒီဟိုကပေါ့အရှိမအဒီကိုဗစ်တွေပါနေလဲဆိုတော့ရိုက်ထားတာလည်းမရှိဘူးပေါ့နော်အခုဒီနောက်ပိုင်းမှာပဲသမီးကု2023 2024ပေါ့ဒီနှစ်ဆမှာပဲအဲရိုက်ထားတာလေးတော့ရှိတော့ရှိရပေါ့နော်ဒါပေမဲ့လည်းအကယ်ဒမီမှန်လို့ရတာတော့မဟုတ်ဘူးအဲသမီးဒီကဟာတာကာတွေမရိုက်ဖူးဘူးပေါ့နော်ဟာတာကာရိုက်တာအရင်နေတဲ့အတွက်အဲဟာတာကာရိုက်ချင်နေဆိုပြီးတော့လည်းပဲပူဇော်ထားလို့ဟာတာကာပဲရိုက်ဖြစ်နေရုပ်ရှင်ကားကြီးတောင်ပါလေဟုတ်เออตะมี้อเนเนี่ยจ้ะแล้วยุคชินกาเยะลั้นด้วยเยะหลูรอตะมี้ใส่แท้มามาทาอดิคอ่ะปอนเนาะโกลาไปได้คาแรคเตอร์โอเอโกหาดีไอ้หนองกามาตุฉิกขินไปรู้สิงตุฉิกขินผิดอ๋องลงมั้ยโซเร่ใส่ปอนเนาะเอพี่อ่ะกูท้องแม่ฉิชิ้นมาตะท้าโซเร่ดีไอ้หนองยีนึกเสร็จคันอ่ะได้อเมียวตะมี้ผิดรู้สิงไอ้ที่เออดีตะท้าโซเร่เมนคลีเตียวผิดฉินเนี่ยใส่ปอนเนาะเออไอ้หลูเวคาแรคเตอร์โอเวซีม้อจินน่ะเนาะเนี่ยเออยุคชินกาอีมโลซะแล้วด้วยมุโลสุบิ่อรอตึกปิ่อรอคွဲจาปิ่อรอลุ่ดาเยรอคွဲจาปิ่อรอผิดฉินน่ะเยรอไม่ရှိอดิกะกูอ่ะตะยုတ်ซองผิดฉินน่ะสุรอเลดิตะยုတ်ซองบัดมาเวเนเนยูตึดเดมาบ่าบ่ฮอသမီးတို့ကကြတော့အလူပညာပြိုခင်းရပါတော့ဒီဆရာတွေနဲ့လည်းကြုံခဲ့ရတယ်ဆရာကောင်းတမကောင်းတွေနဲ့တွေ့ခဲ့တယ်ပြီးဆရာတွေရဲ့ဒီတုံတင်ဆုံးမမှုတွေနဲ့အဲတင်ကြားမှုတွေနဲ့လည်းအမှန်တမ်းပြောရလို့ရှင်ဒီ item ဆိုတာလောက်တက်လာအရင်တော့ဆိုလို့ရှင်ဒါဒီလောကလည်းမရောက်ခင်တော့ item ဆိုတာဟိုတင်ကြားခဲ့တယ်လို့ကြောင်းလည်းမရှိတယ်လို့တင်တန်းလည်းကိုတက်ခဲ့တာလည်းမရှိဘူးလုံးဝပလိန်အလွတ်ကြီးဒီလောကလည်းရောက်လာတာပေါ့နော်အဲဒါကိုယ့်ရဲ့ဝါသနာပါမှုတစ်ခုနဲ့ပဲအဲရှောက်တရုပ်ဆောင်ရှောက်လို့ရင်ဆရာတွေတင်ကြားပေးရင်းနဲ့မှဒါအခုဆိုလို့ရှင်အဲ ID သဘောတရားတွေနည်းနည်းနားလည်လာတယ်နားလေလာယုံတိလာယုံလောက်တက်လာယုံမရှိပါသေးရဲ့အဲ့လိုမျိုးပေါ့ဟုတ်အဲအဓိကတော့ပေါ့နော်အဲသမီးတို့တရုတ်ဆောင်နေကြတော့လေကိုကဘယ်လောက်လုံနိုင်လဲအဲဘယ်လောက်ဟိုပေါ့နော်ဟိုဒီကိုရဲ့အရေးချင်းကိုချပြလို့ရမယ်ကားမျိုးမှသာလေကိုလုံနိုင်နေဆိုတာပရိသတ်ကလည်းမြင်တယ်လို့ပရိုဂျူဆာလည်းမြင်တယ်အဲတခါကျတော့ရှင်ကိုအရင်လှုပ်ချင်တယ်လုံနိုင်မယ်အကုတ်ကိုယုံကြည်မှုရှိတဲ့အဲကာရက်တာမျိုးတွေရှိတယ်ဒါပေမဲ့ကိုကိုလာမကန်းလန်းကြဘူးဆိုလို့ရှင်အဲကိုရဲ့အရေးချင်းကိုထုတ်ပြခွင့်မရကြဘူးပေါ့နော်အဲ့ချိန်မှာထုတ်ပြခွင့်မရတဲ့အချိန်မှာတချို့ကျလည်းအဲ तू ဒါဆိုရင်တော့ तू နဲ့မလိုက်ဘူး तू နဲ့မလုံနိုင်လားဘူးဒါဆိုရင်တော့သူမရတော့ဘူးလို့အဲလူတွေကအပြင်းမန်းကိုကြည့်ပြီးတော့ကောက်ချက်ချကြရဲပေါ့နော်အဲအဓိကတော့သမီးတို့တရုတ်ဆောင်နေနေကြတော့အဲကိုဘယ်လောက်ထိလုံနိုင်နေလဲဆိုတော့ကိုပုံမှာလာတဲ့ character ပုံမှာကိုရဲ့ကြိုးစားအထုံးမှုယူသွမှုတွေနဲ့အဲအများကြီးပေါင်းဆက်ရတာဆိုတော့လေအဓိကတော့ character မျိုးစုံကိုလုံနိုင်ခြင်းနဲ့လူဖြစ်ခြင်းနဲ့ character ဘောင်းစုံကိုရိုက်ကူးခြင်းနဲ့အားကြောင့်မလို့ဟိုသမီးတို့ဆိုလို့ရှိရင်ဟိုဘယ်လိုအရင်တော့ဆိုလို့ရှိရင်ကျူယိုအေအေလေးတို့အငင်ကာရက်တာလေးတို့အလုံးအားအေးတဲ့ကာရက်တာတွေပဲပေးကြတာများတယ်အဓိကအလုတ်တွေအလောင်းတွေဟာတာတွေမလုံနိုင်ဘူးလို့ပေါ့နော်ဟိုတတ်မှတ်ကြရဲကောက်ချက်ချကြရဲဒါပေမဲ့လုံနိုင်နေတာမလုံနိုင်တာဆိုတာထက်ပေါ့နော်အဓိကကိုယ်စီရောက်လာတဲ့ကာရက်တာကိုကိုယ်အကောင်းဆုံးလုပ်ရတာဆိုတော့ရိုးတဲ့အေးတဲ့ကာရက်တာကိုပေးရိုးတဲ့အေးတဲ့ဟာပဲလုပ်ပြရတာ哦အခုလို့သူချစ်ခင်လို့ဘီလိန်ပုံစံမျိုးအဲ့လိုဟာမျိုးပေးရင်ဒါသူချစ်ခင်ပုံစံလုပ်ပြရတယ်ပေါ့နော်အဲ့လိုမျိုးပြီးတော့အခုဆိုသမီးဟာတာကရိုက်တယ်ဆိုလို့ရှိရင်ဟာတာအိုက်တင်လေးဒါလုပ်ပြရတယ်အဲ့အတွက်အပရိသတ်ရဲ့ရင်ထဲကိုအဘယ်ဟာပို့ရောက်လဲဆိုတာကိုယ့်ရဲ့စူးစမ်းမှုပေါ်မှာလည်းမူတည်တာပေါ့နော်အဲ့အတွက်အကိုကတော့ဒီတယောက်ဆောင်ယူသွတ်တဲ့လူဖြစ်တဲ့အတွက်ကာရက်တာဘောင်းစုံကိုအဲလှုပ်ချင်တယ် academy feeling ကတော့ထူးထူးထူးတော့မရှိပါဘူးအဲ့လိုပဲနှစ်တိုင်းလို့ပါပဲဟိုပေါ့ဒီရမယ့်လူတွေကိုတွားပြီးတော့အပ်ပေးမယ်အဲသူတို့နဲ့ထပ်တူဟိုပျော်ရွှင်မယ်ပေါ့ဟုတ်
แต่ทีนี้เราติดต่อทุเรียนทุเรียนมาเจ้าเจ้าส่วนอะไรแต่มีแล้วคือตัวอะไรอย่างก็หากูเล่ามีอันนี้นะส่วนอะไรที่ก้าวกางส่งพี่เดือดอย่างยาจามาบ้าเหรอพอได้ไปเช่นนี้พอได้ไปเช่นนี้ไม่สินสินเท่าที่ก้าวในแต่งชุดเป็นอะไรใจน่าบ่มันเลยใจน่าจงจงว่าไปพอได้พิมพ์ละพอเนาะพอได้พิมพ์เมสอบีอบีอีดตัวเบสิสเนี่ยแต่มีบาชุดบาเล่าบามาบีอที่ก้าวชุดปีละวิพีดามีอันในแต่งนั่นเลยไม่ได้ใครเลยทุเรียนทุเรียนไม่ใช่หรอกอันที่การลูกชายตัวจะตัวลูกเชียร์ยันปูรอเลยมันนี่นะทุกคนก็ตัวมีอารมณ์มั่วลมอยู่เลยป่วยดีมาลูกใจเต็มมันนี่นะมั่วลูกชายตัวจะมาลูกใจลูกนี่จะได้เจมชิวปะเนาะที่การลูกป่วยเต็มมันใจเดือดรู้สึกรอเลยลูกป่วยตัวเนเน่รออารมณ์อยู่ปะลูกกูตัวปะเนเน่จริงจังตัวลูกขันใจลูกลีลาลูกลีบ้าไปดีลูกบ้าไปนี่ตั้งเกิดมีอะไรที่ขาดจะลูกเชียร์ไปแต่ยาเสพติดลูกเนี่ยยาตัวอะไรเนี่ยรวยอะไรดีทัดดูจ้าอะไรดูแต่เนี่ยตั้งยาเราเกิดมีเกี่ยวกับเราชินีมาไปสู้เลยทีนี้เลยไปแต่ยีเนี่ยมายาเสพติดลูกทัดดูจ้าบ้าสิลูกสุดตั้งบีบาร์เลย